ပြန်တန်းနေသောငှက်ကလေးတို့ခွန်လေတိုက်လို့မီးတောက်ကလေးလှုပ်သွားတယ်တခဏပဲမင်းပြုံးလို့နှုတ်ခမ်းကလေးလှုပ်သွားတယ်တခဏပဲမင်းနှုတ်ခမ်းကလေးနဲ့တိုက်မိလို့ငှက်နှလုံးသားလှုပ်သွားတယ်တဘဝပေါ်မိုးစောကြပြပေါင်းချုပ်